အားလုံးမင်္ဂလာညချမ်းလေးပါခင်ဗျာပြရလောကဝိတုတို့ဇလန်းလေးများကိုပြောပြတင်ဆက်ပေးရမယ့်အချိန်ရောက်ရှိလို့လာခဲ့ပြီပဲဖြစ်ပါတယ်ဒီနေ့ညမှာတော့စာရေးဆရာမတော်ရာလာမင်းစင်တာရဲ့ဖိဖိဧည့်သည်အမိယပြရလောကဇလန်းလေးကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလန်းလေးရဲ့နာမည်ကတော့ဖိဖိဧည့်သည်ဟုတ်ကဲ့ဇလန်းလေးကဒီလိုပြည9နာရီကြောကြောခန့်မှာကျွန်တော်ကိုနိုင်တစ်ခုလိုက်ကူပြီးဖို့အတော်ပြည့်သူအန်တီထားကလာခေါ်ခဲ့ပါတယ်။အန်တီထားကအဖေညီမဖြစ်ပြီးကျွန်တော်တို့အိမ်ရဲ့၃လေးအိမ်အကျုံမှာနေထိုင်ပါတယ်။အန်တီထားရဲ့အိမ်သားတွေကမအားတာကြောင့်ကျွန်တော်ကိုအဖို့လိုက်ကူခိုင်းခြင်းပဲဖြစ်ပါတယ်။နိုင်ရဲ့အိမ်မှာကျွန်တော်တို့ရက်ကွက်နဲ့တရွက်ကွက်ချောခြားတယ်။ကျွန်တော်လည်းအိမ်ထဲက Dream 125 စိုင်းကလေးထုတ်ပြီးအန်တီထားကိုတင်ကအဲ့ဒီနိုင်ရဲ့အိမ်ကိုလိုက်ပို့ပေးလိုက်ပါတယ်။ဆုံးမသွားသူကတော့အန်တီထားရဲ့တငယ်ချင်းဒေါ်လာလာမေလို့တည်ရပါတယ်။ခြံရှိမှလွတ်နေတဲ့နေရာမှာဆိုင်ငယ်ရက်ထားပြီးအန်တီထားနဲ့ခြံနဲ့အတူဝင်းလာခဲလိုက်ပါတယ်။သူတို့ကအထည်ကြီးပြက်များဖြစ်ပုံရတယ်။သုံးတဲ့တက်ကြီးကဟီးထနေပြီမလဲ။တိုက်အီအောင်မွေးချောက်ချောက်နဲ့အိမ်ရောခြံရောမပြုတ်မပြင်းပဲပြစ်ထားတာကကာလရှည်ချားနေရပေါ်ပါတယ်။ခြံဝင်းအခြေကြီးထဲမှာမန်းနဲ့ထိုးထားပြီးဇပွဲကုံများချထားပါတယ်။နာယီမန်းတဲ့ထင်မှာလူ၄၅ရောက်ထိုင်းနေရကလွယ်ပြီးနာယီက၆ကက်ကက်နိုင်နေရကိုတင်းမိလိုက်ပြီးမှအိမ်အပေါ်တက်ကိုတက်သွားတဲ့အခါမှာအိမ်ထဲမှာလူအပြည့်နဲ့စီကားနေရကိုတွေးလိုက်ရပါတော့တယ်။ဒုတိယတက်မှာအလောင်းဆန်ထားပြီးတစ်ထက်လုံးနာယီတည်မေးကြသူများနဲ့ပြေးနေပါတယ်။ထိုင်းစရာနေရပင်ရှာလို့မတွေ့ပါဘူး။ကျွန်တော်လည်းအန်တီထားကိုလက်ကုပ်လိုက်ပြီးအောက်မှာစောင့်နေမယ်လို့ပြောပြီးပြင်ဆင်လာခဲ့ပါတော့တယ်။ကျွန်တော်ဆင်းလာတဲ့အခါမှာမန်းနဲ့ထင်မှာလူနှစ်ယောက်သာရှိပါတော့တယ်။ကျွန်တော်လေအဲ့ဒီမန်းတဲ့ထဲဝင်ထိုင်လိုက်ရင်ဘောင်းမီအိတ်ကက်ထဲကဖုန်းကိုထုတ်ကြည့်လိုက်ပါတယ်။ဒီခါမှာပဲမန်းနဲ့နဘေးမှာရက်နေတဲ့ဦးလေးကြီးကကျွန်တော်ထံလျှောက်လာတယ်။အဲ့ဒီဦးလေးကြီးကသူ့ရဲ့ညာဘက်ခြေောက်တစ်ဖက်ကအနေငယ်ထွန်းနေနဲ့ဖြစ်နေတယ်။ဒါကြီးတမင်းသွားစားပါအောင်။ဗျာဟုတ်ကျွန်တော်ခုပဲစားပြီးထွက်လာတာပါအန်ကယ်။စားပြီးလဲထက်စားဖို့ကွာ။ရပါပြီဗျာ။ဒါဆိုလေဒီမှာကွာစီဆောင်ရင်းနှီးချမ်းတော့ကွာ။ဟုတ်ကဲ့ခင်ဗျဇပွဲကောင်ကရင်နွေးတက်ဘူးကိုလမ်းယူပြီးရင်နွေးငှက်ထားလိုက်ရင်ကွာစီကိုယူစားလိုက်တယ်အဲ့ဒီဦးလေးကကျွန်တော်နဘီမခုံမှာဝင်းထိုင်ပြီးလာအဲ့ခံနေပါတယ်ကျွန်တော်လည်းဖုန်းကိုပိတ်ပြီးဘောင်းမီအိတ်ထဲပြန်ထည့်ပြီးအားလာပါတားလာပါများပြောပြကြပါတယ်ခြံကြီးကအခြေကြီးပဲတော့အန်ကဲအီးကွာအရင်ကတော့အပင်နေပြူးစုနိုင်သေးတယ်အသက်ကြီးလာတော့လေစိတ်သွားတိုင်းကိုမပါတော့ပါဘူးဒါရင်ဒါပေမဲ့အပင်တွေနဲ့ဆိုတော့စိတ်ချမ်းသာရတာပေါ့အန်ကယ်ဦးလေးကြီးကဂျန်နေမှာရှိတဲ့အပင်တွေကိုတစ်ချက်ဝေ့ကြည့်လာပြီးဒီလိုပါပဲကွာလို့တစုံတရာကိုကြွေးရင်းဆွေးဆွေးမြေ့မြေ့ပြောလာပါတယ်သူ့ရဲ့မိသားစုဝင်တယောက်လောလောလတ်လတ်ဆုံးရှုံးထားရတာကြောင့်ဝမ်းနဲ့နေရရှိရဲ့လို့တွေးမိလိုက်ပါတယ်ကျွန်တော်ကလည်းဝမ်းနဲ့နေသူကိုနှစ်သိမ့်ပေးရနေမှာဘယ်တော့အခါမှဆရာမချပါဘူးဘလို့ပြောရမယ်ကိုစဉ်းစားမရတာပါစကယ်လုံးရွေးချယ်ဖို့လည်းခက်ခဲလွန်လာပါတယ်အဲ့ဒီဦးလေးကမျက်နှာညှိုးငယ်နေရကနေပြန်လဲလာပြီးကျွန်တော်နဲ့စကားဆက်ပြောပြကြပါတယ်ကျွန်တော်လည်းအတက်နိုင်ဆုံးစုံပါသွားသူရဲ့အကြောင်းကိုမပြောမိမမေးမိစေဖို့ရှောင်ခွင်းခဲ့ပါတယ်နိုင်သတင်းမေးသူတွေကနောက်ထပ်ဝင်လာကြသလိုအိမ်အပေါ်ထက်ကသတင်းမေးပြီးဆင်းလာသူတွေနဲ့မန်းနဲ့နာမှပြေးလာပါသေးတယ်ပြီးမှပြန်သူကပြန်အိမ်ပေါ်တက်သူကတက်နဲ့မန်းနဲ့ထင်မှအခြားလူ၃၄ယောက်နဲ့ကျွန်တော်တို့သာရှိပါကြတယ်အခြားလူတွေကလည်းဖုန်းတစ်ယောက်တစ်လုံးနဲ့အလုံးရှုံနေကြပါတယ်။ကျွန်တော်တို့သာစကားပြောပြကြပါတယ်။ငါတူကဘသူနဲ့လာတာလဲ။ကျွန်တော်အန်တီကိုလာဖို့ပေးရပါ။အန်တီထားကြီးရဲ့တူပါခင်ဗျာ။အော်ထားထားကြီးတူကိုဒါကြောင့်မျက်နှာပေါက်လေးကစင်ပါတယ်လို့တွေးနေတာ။ဒါဆိုထားထားကြီးအကိုရဲ့သားပေါ့။ကျွန်တော်လည်းပြုံးပြရင်ဟုတ်ကဲ့ခင်ဗျာ။အေးကွာအန်ကယ်တို့နဲ့လည်းမတွေးပြကြတော့သားတို့ဒီအရွယ်ရောက်လာမယ်တော့မသိခဲ့ပါဘူး။ဒါအဖေနဲ့အန်ကယ်နဲ့လေတငယ်ချင်းတွေပဲဟုတ်လားအကေဒါဆိုကြုံရင်အိမ်ကိုလားလိုက်ပါဦးဖီဖီကညနေဒီလိုအချိန်ဆိုအိမ်မှာရှိတယ်ဗျနေဘက်တော့အလုပ်သွားလို့မတိချဘူးအန်ကယ်လာခဲ့မယ်သားကြီးဟုတ်သားပဲသားအဖေနဲ့မတွေ့တာကြာပြီအဲ့ဒီဘက်ကြုံရင်ဝင်းနှုတ်ဆက်အောင်မယ်ကွာဟုတ်ကဲ့ခင်ဗျကျွန်တော်တို့စကားကောင်းနေစဉ်အန်ဂျီထားကအိမ်အောက်ကိုဆင်းလာပြီးကျွန်တော်ထိုင်းနေတဲ့နေရာနားရှောက်လာကအောင်မင်းချက်သားပြန်လိုက်တော့အန်တီအိမ်ကိုဝင်ပြောပြီးအန်တီဒီမှာညာအိမ်မဲလို့နော်ဟုတ်ဒါဆိုကျွန်တော်ပြန်ပြီနော်အန်တီအေးအေးဂယူးဆိုင်မအောင်ဟုတ်ကဲ့အန်တီထားကကျွန်တော်ကိုမှားစရာရှိရလားမားနေရတဆုံတရားကိုပြောချင်နေရင်ရှိပါတယ်
ကျွန်တော်လည်းမမေ့ဖြစ်တော့ပဲခုံမထရလိုက်တဲ့အခါမှာအန်ဒီထားလေအိမ်အပေါ်ပြန်တက်သွားပါတော့တယ်ကျွန်တော်ပြန်လိုက်ပါဦးမယ်အန်ကယ်အိမ်ကိုဆက်ဆက်လာလေပါဗျာအေးကွာသားကြီးအန်ကယ်လေးစိတ်တွေရှုပ်နေလို့သားအဖေကတော့တွေးချင်ပါသားအဆင်ပြေအန်ကယ်လိုက်ခဲ့လို့ရမလားဟုတ်ရပါတယ်အန်ကယ်ဒါပေမဲ့ကျွန်တော်ကဆိုင်ကယ်နဲ့လာတာဆိုင်ကယ်အဆင်ပြေလိုက်ခဲ့ပါခင်ဗျာရပါတယ်ကွာဆိုင်ကယ်နဲ့ပိုးတော်ကောင်းသေးရဲ့ဟုတ်အန်ကယ်ပြန်ရင်ကျွန်တော်ပြန်လိုက်ပို့ပြပါမယ်အေးပါသားကြီးကဲသွားကြမယ်လေဟုတ်အဲ့ဒီဦးလေးကိုဆိုင်ကယ်အနောက်မှာတင်ပြီးကျွန်တော်အိမ်ကိုမောင်းပြန်လာခဲ့ပါတယ်။လဲမှာအဲ့ဒီဦးလေးကသူ့ရဲ့နာမည်မှာဦးတင်လိုက်ဖြစ်ပြီးကျွန်တော်အဖေနဲ့တငယ်ချင်းများဖြစ်ကြောင်းယခင်ကအလွန်ရင်းနှီးပေမဲ့မစုံဖြစ်တာဆယ်စုနှစ်ပင်ရှိခဲ့ပြီဖြစ်ကြောင်းအခုအချိန်မှာစိတ်အလွန်ပင်ပန်းခဲ့ရတာကြောင့်တငယ်ချင်းဟောင်းများကိုတတိယမိနေကြောင်းစသဖြင့်ဆိုင်ကယ်နောက်မှာထိုင်လာရင်းတလန်လုံးပြောပြလာပါတယ်။ကျွန်တော်အန်တီရဲ့အိမ်ကိုဝင်ပြီးနာရီအိမ်မှာညာအိမ်မဲ့ဖြစ်ကြောင်းကိုဝင်ပြောပြရပါသေးတယ်။အဲ့ဒီနောက်မှာကျွန်တော်အိမ်ကိုမောင်းလာပြီးအိမ်ရောက်တဲ့အခါမှာအဲ့ဒီဦးလေးကိုအိမ်ထဲခေါ်ဝင်လိုက်ပါတယ်။အိမ်မှာအဖေအမေနဲ့ကျွန်တော်ညီတွေကကိုအခင်သူ့အခန်းဝင်ပြီးဖုန်းချိနေကြပါပြီ။ကျွန်တော်မှာဧည့်သည်ပါလာတာကြောင့်အဖေထံတန်းတန်းမမက်သွားပြီးခေါ်ပေးလိုက်ပါတယ်။ဧည့်သည်ပါလာတဲ့ဖေဖေအပြေမှာထွက်ထွေးလိုက်ပါအောင်။ဖေဖေကသူ့ဖုန်းကိုနဘေးမှာချလိုက်ပြီးစာကြီးမျက်မှန်ကိုချုပ်ကာဘသူလဲသာဘဲကဧည့်သည်လေဖေဖေတငယ်ချင်းလို့ပြောတယ်ဟုတ်လားဘသူပါလေဖေဖေမှာကတင်ပေါ်မှာထထိုင်ပြီးအပြင်ထွက်တွေ့ရန်သွားလိုက်ပါတယ်မိမိကတော့နာရီအိမ်အကြောင်းကျွန်တော်ကိုမေးမြန်းနေလို့ပြန်ပြောပြပေးနေပါတယ်အပြင်ထွက်သွားတဲ့ဖေဖေကအပြင်ဘက်ကလှမ်းအော်လာပါတယ်အောင်မင်းထက်ဘဲမလေးကွာဧည့်သည်ဟာဖေဖေကလည်းဧည့်ကဲမာလီဗျာကျွန်တော်လည်းထွက်ကြည့်ရော့တငယ်ချင်းတယောက်လုံးကိုအဖေများမမတ်မိရောသလားလို့စိတ်ထဲတွေးနေမိပါတယ်ဒါပေမဲ့အဲခန်းကိုကျွန်တော်ရောက်သွားတဲ့အချိန်မှာအဲ့ဒီဦးလေးကိုမတွေ့ရတော့ပါဘူး။အင်းရှိတကားကိုမပိတ်ခဲ့ရကြောင်းအင်းအပြင်ဘက်ကိုထွက်ဆောင်နေရလားလို့လိုက်ရှာခဲ့ပါသေးတယ်။အဲ့ဒီဦးလေးရဲ့အရင်ရောက်မှပင်ရှာမတွေ့ခဲ့ပါဘူး။ဒါကိုယ်တိုင်ဆိုင်ကနဲ့ခေါ်လာတာပါဖေဖေရ။ဘာလို့ညာပြောရမှာလဲဗျ။အီးလီကွာခေါ်လာရင်ဘယ်မှာလဲရှိရမယ်လေ။တကားလဲဖွင့်ထားတော့ပြန်သွားလာလားမသိဘူး။ဖေဖေကိုသူ့တငယ်ချင်းတင်ပြီးလိုက်လာရင်ဒီအောင်မှလူမားလို့ရှက်ပြီးတိတ်တိတ်လေးလှည့်ပြန်သွားလာမှမသိရ။အဲ့လိုနာမည်ဘလို့ခေါ်လဲပြောကျွန်တော်နဲ့ဖေဖေညင်းနေတဲ့ကြောင့်မိမိလည်းအခန်းထဲကထွက်လာပါတော့တယ်ဦးတင်လိုက်နဲ့ဖေဖေတငယ်ချင်းလို့ပြောတာပဲဟေးဖေဖေနဲ့မိမိမျက်နှာများပြက်သွားကြတယ်ရှောက်မပြောနဲ့အောင်မင်းထဲဟာဖေဖေရကျွန်တော်ကဘာလို့ရှောက်ပြောရမှာလဲဗျနာရီအိမ်မှာတွေ့ပြီးစကားတော်ပြောနေကြတာကျွန်တော်ကလာဧကခံပြီးရဦးလေးကြီးပါဖေဖေကလည်းကျွန်တော်မိဘနှစ်ပါးမှာပြင်ရင်သွားတဲ့မျက်နှာကိုထိန်ပြီးကဲဘလို့ပုံစံလဲပြောကွာအသားဖြူဖြူနဲ့ဝရယ်အရက်ကကျွန်တော်ထဲသုံးလဲမလောက်နေမထင်နဲ့ပြီးတော့စကားပြောရင်အတန်လုံးကြီးကြီးနဲ့ဖီဖီမှာမျက်လုံးများပြူးပြီးကြည်နေပါတယ်နောက်ပြီးကောနောက်ပြီးထူးကြတာဘာမှမရှိတော့ဘူးဩသူ့ညာဘက်ခြေတော်တစ်ဖက်တိတ်မကောင်းဘူးထင်နဲ့ထုံနေနဲ့ဖြစ်နေတယ်အခုအခါမှာတော့ဖီဖီရောမိမိပါမျက်လုံးများပြူးကုန်ကြလိမ့်ပြီမိမိကဖျားဆင်ကပရိတ်ရီယူလာပြီးကျွန်တော်ခေါင်းပေါ်ပက်ပြန်းနေပါတယ်ဖီဖီကအိမ်တကားပြေးပြီးတရားခွေထဖွင့်နေပါတယ်။ကျွန်တော်လည်းနားမလည်နိုင်ပြီးငေးကြည့်နေမိခဲ့တယ်။ဘာရီဖြစ်နေတာလဲမင်းမီး။ဘာလို့လဲ။ဟဲ့။တားတွေးခဲ့တဲ့ကိုတင်တိုင်းဆိုတာတည်သွားတာချပြီးသူတရား10နှစ်လောက်တောင်ရှိပြီထင်တယ်။ဗျာမင်းမီးအဲ့လိုမနှောင်းနဲ့လေ။ခုနာရီကမလမီးဆိုတာသူ့မိန်းမအမလီကျော်သူ့မိန်းမအာသူဘကိုသူ့လာစောင့်နေတာလား။ချက်သိမ်းထားလိုက်တာ။ဟာမင်းမဘာတွေပြောနေရလဲတားလန့်နေမေတော်တော့ကျွန်တော်မှအခုမှခေါင်းနှပန်းကြည့်ပြီးချက်သိမ်းများထလာပါတော့တယ်ကိုခန့်တဲ့ကိုမအေးရတာကြောင့်ကျွန်တော်ညီအခင်မှာတောင်းအေးရတယ်မိမိကအန်ဒီထားကိုဖုန်းဆက်ပြီးအဲ့ဒီအချိုးအချောင်းတွေကိုပြောပြတဲ့အခါမှာအန်ဒီထားကအဲ့ဒါကြောင့်စဉ်းစားနေရအောင်မင်းချက်တယောက်တည်းထိုင်ပြီးဘသူနဲ့စကားပြောနေတာလဲလို့အစကတော့ဖုန်းပြောနေရထင်မိသေးသူ့ကိုကြည့်လိုက်တော့လေဖုန်းကင်တာမတွေ့နဲ့ပြီးမှမေးမလို့အဲ့လိုတွေဖြစ်တာထားရီအီအီဒါပဲနော်တညာလုံးကျွန်တော်မှရင်တထိတ်ထိတ်နဲ့အိတ်မပြောတော့ပါဘူးအဲ့ဒီဦးလေးရဲ့မျက်နှာကသာမြင်ရောင်းနေမိပါတယ်ညတနာကြီးခက်မှာအိတ်ခမ်းပြီးမှပြတင်းပေါက်ကိုအပြင်ကလာခောက်ပါတယ်ကျွန်တော်လည်းလန့်ပြီးတစ်ချက်မှမလုပ်ရဲပါဘူးကျွန်တော်ညီမအိတ်နေရာကိုတိုးလို့အပြင်မှအတန်ကိုနားဆွင့်ပြီးညင်ညင်လေးနေမိပါတယ်ပြတင်းတကားကိုလက်ချောင်းနဲ့တထောက်ထောက်နဲ့ခောက်ပြီးအန်ကက်ကိုပြန်လိုက်ပို့ပေးအောင်လीတာရီဆိုတဲ့
အတန်ကိုချလိုက်ကြနဲ့ကျွန်တော်မိဘရဲ့အခန်းကိုတုတ်ချချင်းပြေးမိပါတော့တယ်။နောက်ရမနဲ့မှာဖီဖီကကျွန်တော်ကိုခေါ်ပြီးနှုတ်ဖြင့်အော်ခိုင်းခဲ့ပါတယ်။အန်ကစ်ကိုအိမ်ပြန်ပို့ပေးမယ်ကျွန်တော်တို့နဲ့လိုက်ခဲ့ပါ။ကျွန်တော်တို့ကပြောတာပြောနေရတယ်။ကြောချမ်းမိတာကအမှန်ပါ။အဲ့ဒီနောက်အိမ်ကကားနဲ့နာရေးအိမ်ကိုသွားလိုက်ကြပါတော့တယ်။အပြင်မှာတော့အန်တီတာကိုခေါ်ပြန်ပြီးကြုံခဲ့ရတာတွေကိုပြောပြရင်ပြန်တွေးကြောက်နေမိပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။ဇလန်လေးကတော့ဒီလောက်ပါပဲ။နားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။